ဒီဥနေငယ်ရဲ့ရောင်းကောင်းဆုံးလျှက်စစ်ကားဘီဝိုင်းဒီဟာအရှိအလေပိုင်းချက်ထွေမှုစီစဉ်နေပါတယ်။ဘီဝိုင်းဒီကနှစ်ထောင်နှစ်ဆယ်သုံးပထမသုံးလပတ်မှာကမ္ဘာရောင်းကောင်းဆုံးလျှက်စစ်ကားအဖြစ်တက်စလာကိုကျော်ဖြတ်ခဲ့တာဖြစ်ပါတယ်။လူရီယာပစ္စည်းအသစ်နည်းပညာအသစ်ကိုလိုလိုလားလားလက်ခံလာပြီးသူတို့ဟာကားတွေကိုလည်းဒီအတိုင်းစမ်းသုံးလာကြတယ်လို့ဘီဝိုင်းဒီရဲ့အရှိအလေပိုင